မင်္ဂလာပါဒီဘလော့ကတော့ကျွန်တော်ခရစ်စမတ်မတိုင်ခင်ကသွားထားတဲ့ day trip မှာရိုက်ထားတဲ့ဘလော့လေးပါဒီဘလော့မှာကျွန်တော်ဗန်ကူးဗားကနေပြီးတော့နှစ်နာရီဘတ်စကားစီးပြီးသွားရတဲ့ဝစ်ဆလာမြို့မှာရိုက်ထားတာပါဒီဗီဒီယိုမှာပို့ပြီးတော့ထူးခြားအောင်လို့ကျွန်တော်နှင်းချတဲ့ရက်ကိုရွေးပြီးတော့သွားထားပါတယ်ဒါနောက်နေ့မသွားခင်ကျွန်တော်ညကလေးကအထုပ်ပိုးတွေပြင်ဆင်နေတာပါဒီလိုအရန်အေးတဲ့နေရာတွေကိုသွားမယ်ဆိုရင်ဘယ်လိုတွေပြင်ဆင်ရလဲဆိုတာကိုကျွန်တော် share ပြခြင်းလို့ပါအရန်အေးတဲ့နေရာတွေသွားမယ်ဆိုရင်ကျွန်တော်တို့အင်ဂျီကို layer လိုက်ဝတ်သွားရပါတယ်3 layer ထက်ဝတ်သွားရပါတယ် weather forecast မှာကြည့်လိုက်တာအပူချိန်ကအေးဆုံးမှာ -2 degree လောက်ပဲရှိတယ်ဆိုတော့ဒါပြောသလောက်အေးရလို့ပြောလို့မရပါဘူးအဲကြောင့်မလို့အင်ဂျီ3 layer လောက်ပဲဝတ်သွားမယ်ဆိုရင်လုံလောက်ပြီလို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ဘောင်းမီကနေစမယ်နော်ဒါအသားကက်ဘောင်းမီပါသူကအထဲထဲမှာခွန်သားလိုပုံစံမျိုးဆိုတော့ပို့ပြီးတော့နှွေးတာပေါ့နော်ပြီးတော့သူကဝေးလိုက်ရင်အသားနဲ့ကက်နေတာဆိုတော့လေအေးတွေဝင်စရာအကြောင်းမရှိတော့ပါဘူးသူ့ရဲ့ပုံမှာဒီဘောင်းမီအထူးကြီးကိုကျွန်တော်ဝတ်ပါမယ်ဒီဘောင်းမီကလည်းအထဲမှာသူကအမွေးပွားလေးဆိုတော့တော်တော်ကြီးကိုနှွေးပါတယ်အမှန်ကတော့ဒီဘောင်းမီတစ်ထဲထဲနဲ့ကိုလုံလောက်ပါတယ်ဒါပေမဲ့ဒီဘောင်းမီကြီးကပွားနေရဆိုတော့တော်ကြာနင်းတော့ထဲမှာလေတွေဘောင်းမီအောက်ထဲဝင်မယ်ဆိုရင်6လောက်တည်းအေးနေမှာဆိုလို့ကျွန်တော်နှစ်ထပ်ဝတ်သွားတာပါဒီဘောင်းမီကကျွန်တော်စောင်းနေဆိုရင်အရန်အသုံးဝင်လို့ခဏခဏဝင်လွန်းလို့ဒီမှာအောင်နာတွေတောင်စုပ်နေပါပြီအောက်ပိုင်းကဒီနှစ်ထဲဆိုလုံလောက်ပါပြီအင်ဂျီအနေနဲ့ကျွန်တော်ခုနအသားကက်ဘောင်းမီနဲ့ကျွန်တော်ဝမ်းဆက်ဝယ်ထားတဲ့အသားကက်အင်ဂျီကိုဝတ်ပါမယ်အဲ့ဒီအသားကက်အင်ဂျီရဲ့အပေါ်မှာကျွန်တော်ဒီလိုfleet လို့ခေါ်တဲ့အရန်နှွေးတဲ့အင်ဂျီလက်ရှိတစ်ထည်ဝတ်ပါမယ် fleet ဆိုတာညီမလို့ပြောမယ်ဆိုရင်ခွန်သားလို့ခေါ်မလားမသိဘူးသူကအမွေးပွားလေးတွေပါတော့တော်တော်လေးကိုနှွေးပါတယ်ဒီအပြာရောင် fleet အင်ဂျီအပေါ်မှာကျွန်တော်ရေဆိုခံတဲ့ jacket တစ်ခုဝတ်ပါမယ်ဒီနှင်းချရတဲ့နေရာမျိုးတွေသွားပြီဆိုရင်ရေဆိုခံတဲ့ jacket တွေဝတ်ဖို့လိုပါတယ်နှင်းနေရာနည်းနည်းလေးနှွေးသွားပြီဆိုရင်သူကအရေပျော်ပြီးတော့ရေဖြစ်သွားတာပေါ့နော်တကယ်လို့ကိုက waterproof jacket လိုမျိုးဟာဝတ်မထားဘူးဆိုရင်အင်ဂျီပေါ်မှာတင်နေတဲ့နှင်းနေရေပျော်သွားပြီဆိုရင်ဒါအင်ဂျီကိုရေတွေရွှဲကုန်ပါပါအခုကျွန်တော်ဝတ်တဲ့အင်ဂျီတွေဘောင်းမီတွေအားလုံးကတော်တော်ဈေးပေါ်ပါတယ်ကျွန်တော်ဈေးချတဲ့အချိန်တွေမှာရွေးပြီးတော့ဝယ်ထားတာပါကျွန်တော်က brand တွေဝတ်တာတက်ဆိုင်ဝတ်ရတာအဆင်ပြေပြီးတော့ဈေးသင့်လျော်တဲ့ဝတ်စားတွေကိုပဲရွေးပြီးဝယ်ပါတယ်ပြီးတော့ဒီလိုအနောက်နိုင်ငံတွေမှာလူတွေကသူပါဝတ်တယ်ကိုပါဝတ်တယ်ဆိုတော့အရန်ကြီးကိုသိပြီးတော့ view မဆိုင်ကြပါဘူးကျွန်တော်တို့အေရှားဘက်ကလူတွေကသာ brand တွေဝတ်ပြီးတော့ပြိုင်ကြတဲ့အခြေအနေရှိတာပါအမှန်တကယ်တော့ကျွန်တော် snow shoe ဝတ်ရမှာပေါ့နော်ကနေဒါမှာနှင်းကြတဲ့ချိန်တွေမှာစီးတဲ့ snow shoe ဆိုတာတသက်ရှိပါတယ်သူကတော့အောက်မှာချော်မလဲအောင်လို့ရေခဲတွေနှင်းနေပေါ်မှာလမ်းလျှောက်လို့ကောင်းအောင်အောက်ခြေမှာ grip ကောင်းကောင်းလုပ်ထားတဲ့ shoe တွေပေါ့နော်ပြီးတော့အထဲထဲမှာလည်းနှွေးအောင်လုပ်ထားပါတယ်ကျွန်တော်ကတော့ snow shoe ဝယ်မထားတဲ့အတွက်ကြောင့်မလို့ကျွန်တော် waterproof shoe ပဲစီးပါမယ်အဲ waterproof shoe ထဲမှာကျွန်တော်အခုလို flea sock အမွေးပွားခြေကိုထည့်ပြီးတော့ဝတ်ပါမယ်အဲ့ခြေကတော်တော်ထူပါတယ်ပြီးတော့တော်တော်လေးနှွေးပါတယ်အဲ့ဒါကြောင့်မလို့အဲ့ခြေကြီးဆွတ်ပြီးတော့ဖနက်စည်းလိုက်ရင်ခြေောက်ကထုတ်ထုတ်ကြီးဖြစ်သွားတာပေါ့နော်အရင်ကကျွန်တော် snow shoe လည်းမရှိဘူးပြီးတော့ဒီလိုသားမဲဆော့လည်းဝယ်မထားတော့ကျွန်တော်ရိုးရိုးခြေကိုနှစ်ထပ်လောက်ဆွတ်သွားပါတယ်လက်ကိုလည်းကျွန်တော်ကဗီဒီယိုတွေတက်ပုံတွေရိုက်တဲ့သူဆိုတော့ခလုတ်တွေနှိပ်လို့ကောင်းအောင်ဒီလိုထိပ်ပိုင်းမှာဖြတ်ထားတဲ့လက်ကိုဝယ်ပါတယ်ဒီလွတ်နေတဲ့လက်ချောင်းလေးတွေကိုဆွတ်တဲ့အဖုံးလေးပါပါတယ်ကျွန်တော်လိုနေထဲမှာဖုန်းသုံးခြင်းနဲ့ဓာတ်ပုံတွေဗီဒီယိုရိုက်ချင်တဲ့သူတွေအတွက်ဒီလိုလက်ကတော်တော်လေးအသုံးဝင်ပါတယ်အဲအကြောင်းမလို့ကျွန်တော်ဒီလိုလက်မျိုးကိုသေချာရွေးဝယ်ထားတာပါပြီးတော့ဗီဒီယိုရိုက်ဖို့အတွက်ကျွန်တော်သုံးနေတဲ့ Samsung Note 10 Plus ဖုန်းကိုယူသွားပါမယ်ကျွန်တော်ရဲ့ blog တွေအားလုံးကိုကျွန်တော်ဒီ Samsung Note 10 Plus နဲ့ပဲရိုက်တာပါပြီးတော့မနေ့တော့မှဝယ်ထားတဲ့ DJI Pocket 2ကိုကျွန်တော်ယူသွားပါမယ်ဒီ DJI Pocket 2ကဘာလဲဆိုတော့ game ပေါ်မှာကင်မရာပါပြီးသားပါသူကတဲသေးလေးဆိုတော့လူကြားထဲမှာရိုက်ရတာအဆင်ပြေတာပေါ့နော်ပြီးတော့ game ပါပါပြီးသားဆိုတော့ရိုက်လိုက်ရင်အားလုံးက smooth အရန်ဖြစ်ပါတယ်ကျွန်တော်နောက်မှအချိန်ရတယ်ဆိုရင်ကျွန်တော်ဒီ Pocket 2ကိုကျွန်တော် review လုပ်ပေးပါမယ်ရာသီဥတုအရန်အေးပြီဆိုရင်ကျွန်တော်တို့ battery တွေကကုန်တာအရန်မြန်ပါတယ်ပြီးတော့ဒီ DJI Pocket 2ကသူ့ရဲ့ battery life ကနှစ်နာရီပဲခံပါတယ်အဲဒါကြောင့်မလို့ကျွန်တော်ဒီ power bank ကိုယူသွားပါတယ်ဒီ power bank ကအားတော်တော်ကောင်းပါတယ်fully charge ဆိုရင်ဖုန်း9ခါလောက်သွင်းလို့ရပါတယ်။ဒီနေ့ကလည်း day trip ပဲဆိုတော့ဒီ power bank နဲ့လုံလောက်ပါပါ။နောက်ပြီးတော့ကျွန်တော်ကဓာတ်ပုံရိုက်တာလဲဝါသနာပါတဲ့အတွက်ကြောင့်မလို့ကျွန်တော် DSLR ကင်မရာတစ်လုံးယူသွားပါတယ်။ကျွန်တော်ရဲ့ DSLR ကတော့ Canon T7i မှာ။ Man Blue ကတော့ Canon 18-135mm kit lens မှာ။ဖုန်းနဲ့လည်းဓာတ်ပုံရိုက်လို့ရတာမှန်ပေမဲ့ကျွန်တော်ကဒီ DSLR နဲ့ရိုက်လာတဲ့သူဆိုတော့ဓာတ်ပုံကောင်းကောင်းရိုက်ဖို့ဆိုရင်ကျွန်တော် DSLR နဲ့ရိုက်မှကျွန်တော်အားရတာပါ။အဲကြောင့်မလို့ကျွန်တော် DSLR ပါထည့်သွားပါမယ်ကျွန်တော်ဒီ DSLR ကိုဝယ်ပြီးကြရမပိုးမပဲ့အောင်လို့ကျွန်တော်တိတ်တင်နဲ့ကတ်ထားပါတယ်အိတ်ထဲမှာထည့်သွားရင်ထီမီတိုင်မီရဲ့အခါကျရင်
มาเปียซี้อย่างโหลจนอคู่โหลฮูดี้เด้มาแท้พี่รอเต่ตัวดาบาจนอเยบูตะบูแท้ตัวมาเกเน้นจ้าได้เฉิงนี่จ้ารอยาติกุรุก็ยังเอโลเยียาเปียวตะหลอกจีมาซาบาอูตะนี่กงซอยดีโหลตะบูเนี่ยลงหลอกบาเดดีติคาก็จนอเยบูโอโจปวยอะแท้เด้มาแท้ตัวมาจนอปี้เกเด้ตะคอกก็จนอเวสลาโอตัวรงว่าเยบูโอโจปวยเยเบ้ไอ้เด้มาจนอฉိတ်ทาราบ่เนาะอะนินโดเด้มาแลนนี่ชอกพี่รอเยต๊อกฉินเน่ซอพี่รอเยบูยี้โอจี้ไลดอเยบูเด้ยาเยเด้อาลงว่าเยเกดงยี้ผิดนี่ดาบาเยเกดงยี้โอชาเน่เยมะโลผิดนี่บาเดอะจังมะโลดีติคาก็ตัวละจนอไอ้แท้มาแท้ทาบาเมตะเกลุกูอ่ะดับบูโลเยบูမျိုးရှိတယ်ဆိုရင်တော့ရေခဲမှာစိတ်ပူကြရမလို့ပါဘူးတကယ်လို့အရန်အေးတဲ့ချိန်ဆိုရင်လေးနဲ့ထိတွေ့နေတဲ့မျက်နာတွေနရွက်တွေလက်တွေကတော်တော်အောင်မခံမရနိုင်လောက်အေးပါတယ်အဲအကြောင်းမလို့ကျွန်တော်ခေါင်းမှာဆွတ်တဲ့ဟူဒီယူသွားပါမယ်အခုကကိုဗစ်ဖြစ်နေတော့မျက်နှာဖုံးကဘတ်စကားပေါ်မှာမတက်မနေရဆိုတော့ကျွန်တော်မျက်နှာဖုံးလိုလိုမဲမဲကျွန်တော်နှစ်ခုယူသွားပါမယ်အသွားတစ်ခုအပြန်တစ်ခုပေါ့နော်နောက်ဆုံးအနေနဲ့လေဘင်းအေးရင်လေဘင်းမှာပတ်ဖို့အတွက်အခုလိုလေဘယ်လေးယူတော့ပါမယ်ကျွန်တော်စီမှာဟိုလိုမာဖလာလိုဟာမျိုးလည်းရှိပါတယ်ဒါပေမဲ့အဲ့ဒါကြတော့ပတ်နေရတာဇာတ်ရှုပ်တာပေါ့နော်ဒါလေးကြတော့ဆွတ်ထားလိုက်ရင်ပြီးတော့ပါပြီ The next day Good morning မှာခုကျွန်တော်ရထားစီးပြီးတော့ဒေါင်းတောင်းဘက်ကိုသွားနေပါတယ်ဒီဝစ်ဆလာကိုသွားတဲ့ဘတ်စကားကဒီဗန်ကူးဗာဒေါင်းတောင်းကဘရာစတေရှင်မှာထွက်တာပါအခုကျွန်တော်ဘရာစတေရှင်ကိုရောက်နေပါပြီဘရာစတေရှင်ကနေထွက်လိုက်တာနဲ့ဒီဘတ်စကားကိုလမ်းတွေ့ရမှာပါဒီဘတ်စကားနာမည်က Epic Ride လို့ခေါ်ပါတယ်သူကဗန်ကူးဗာဒေါင်းတောင်းကနေပြီးတော့ဝစ်ဆလာကိုအသွားအပြန်ကနေဒီယန်35ဒေါ်လာနဲ့သွားလို့ရပါတယ်ဟိုအရင်နှစ်တည်းကတော့ကျွန်တော်သွားတိုင်းဝစ်ဆလာမှာတညအိပ်ပါတယ်အခုကကိုဗစ်ဖြစ်နေတော့ကျွန်တော်ဟိုတယ်တွေမှာလည်းမတည့်ကျင်တာနဲ့ကျွန်တော်နေချင်းပြန်မယ်သွားမှာပါသူကဒေါင်းတောင်းကနေဝစ်ဆလာကိုသွားမယ်ဆိုရင်အသွားအပြန်35ဒေါ်လာပါတကယ်လို့ကိုက Vancouver International Airport ကနေပြီးတော့ဝစ်ဆလာကိုတန်းသွားခြင်းနဲ့ဆိုရင်တော့55ဒေါ်လာပေးရပါတယ်တကယ်လို့ကိုစီမှာစပိန်နေစကီစီးဖို့အတွက်နှင်းလျှောစီးတဲ့ equipment တွေပါလာရင်လည်းအပိုပေးစရာမလိုပဲနဲ့ဒီကားပေါ်မှာတင်လာခဲ့လို့ရပါတယ်ကျွန်တော်ကတော့စကီစီးမဲ့သူမဟုတ်တော့ဘာပစ္စည်းမှမပါပါဘူးဂျိုပွေးတွေတလုံးပဲပါပါတယ်မြင်းတဲ့အတိုင်းပဲကားကြီးကအချောင်ကြီးပါဘယ်သူမှမရှိပါဘူးကျွန်တော်တို့အပြင်နောက်ထပ်3-4ယောက်ပဲရှိပါတယ်ဒီဘတ်စကားကဗန်ကူးဗားကနေပြီးတော့ဝစ်ဆလာကိုတနားရီချားတစ်ခါသွားတာပါအချိန်တိကျပါပဲ7နာရီထိုးတော့ဘတ်စကားကထွက်ပါပြီဘယ်သူမှမဆောင်ပါဘူးဒီနိုင်ငံသားမှတခုကောင်းတာပါနော်ဘတ်စကားကလူမပြည့်လဲသူကတတ်မှတ်ထားတဲ့အချိန်ဆိုသွားတာပဲကျွန်တော်အရင်တော့မတ်မိသေးတယ်ကြိုက်ထီယိုးသွားတော့အဲ့တုန်းကကေဘယ်ကားတွေမရှိသေးဘူးဘတ်စကားကထားပါတော့နှစ်နာရီထွက်ရမယ်ဟာပေါ့နော်အဲလူမပြည့်လို့ဆိုပြီးတော့ဧည့်သည်တွေကိုစောင့်တာပေါ့နော်နှစ်နာရီထွက်မဲ့ဘတ်စကား9နာရီမှလူပြည့်မှထွက်တာပေါ့နော်အဲကြ3နာရီထိုင်ဆောင်ခဲ့ရတာကျွန်တော်မှတ်မိပါတယ်ခုနောက်ပိုင်းတော့တိုးတက်လာပြီဆိုတော့ဒါမျိုးတွေရှိချင်မှရှိမှာပေါ့နော်ဒါလွန်ခဲ့တဲ့3-4နှစ်လောက်က experience ကိုပြောပြတာပါမြင်းတဲ့အတိုင်းပဲမိုးကမနဲ့ကလေးရရွာတာအခုထိမတိတ်သေးပါဘူးခုတဖြည်းဖြည်းနဲ့လမ်းပေါ်မှာနင်းနေမြင်နေရပါပြီပြီးတော့မိုးတွေကလည်းခုနလိုရေမဟုတ်ဘဲနဲ့ရေခဲလေးလိုဖြစ်လာပါပြီခုတာဝစ်ဆလာကိုရောက်တော့မှာပေါ့နော်ဒီဝစ်ဆလာဆိုတာလဲဗန်ကူးဗားကနေပြီးတော့နှစ်နာရီကားမောင်းသွားတဲ့မြို့တစ်ခုပါအဲ့ဒီမှာလဲမြို့အင်္ဂါရဲနဲ့ကိုင်းညီတဲ့စားတောက်ဆိုင်တွေကုန်စုံဆိုင်တွေ shopping center တွေရှိပါတယ်ပြီးတော့ public transport လည်းရှိပါတယ်အရင်တော့ဆိုရင်ကျွန်တော်တ냐အိတ်တုံးကဆိုရင်ဒီ public transport စီးပြီးတော့ဒီဝစ်ဆလာမြို့ထဲကိုလျှောက်သွားတာပေါ့နော်ဝစ်ဆလာမြို့ကကနေဒါနိုင်ငံရဲ့နာမည်ကြီး ski resort တစ်ခုပါမြင်နေရတဲ့အတိုင်းပဲလမ်းဘေးကသစ်ပင်တွေပေါ်မှာနှင်းနေဖုံးနေပါပြီအင်္ဂလိပ်လိုပြောမယ်ဆိုရင်တော့ Winter Wonderland ပေါ့နော်အခုကျွန်တော်တို့ဝစ်ဆလာကိုရောက်ပါပြီကျွန်တော်တို့ဗန်ကူးဗားကနေပြီးတော့မနက်၈နာရီဘတ်စကားထွက်လာတာအခုဒီရောက်တော့မနက်၁၀နာရီထိုးပါပြီသူပြောတဲ့အတိုင်းပဲ၂နာရီကားစီးလိုက်ရပါတယ်ဒီ Whistler Visitor Center မှာဘတ်စကားရက်ပါတယ်အပြန်ဆိုရင်လည်းဒီမှာပဲကားပြန်စီးရမှာပါကျွန်တော်အပြန်ကိုည9နာရီကားလက်မဲ့ဝယ်ထားပါတယ်ခုနင်းနေကြနေတာဒီတိုင်းကြည့်နေရင်တော့လှပါတယ်ဒါပေမဲ့အပြင်မှာတော့ဒီနင်းနေတယ်မှာလမ်းလျှောက်ရတာတော်တော်လေးကိုကတိကောင်းဖြစ်ပါတယ်ပြီးတော့ဗီဒီယိုတွေဓာတ်ပုံတွေရိုက်ရတာလည်းသိအဆင်မပြေပါဘူးအခုကျွန်တော်တို့ဝစ်ဆလာအိုလံပစ်ဘီလစ်တဲကိုဖြတ်ပြီးတော့လမ်းလျှောက်သွားပါမယ်ပြီးရင်မနက်စာရင်စားပါမယ်ဒီမှာအယုတ်ကူတော့မတ်စတပ်ပေးထားပါတယ်
ပြီးတော့နေရာတိုင်းမှာလည်း master ဖို့သတိပေးဆိုင်ဘုတ်တွေချိန်ထားပါတယ်။ဒါမနဲ့10နာရီဆိုတော့ဆိုင်တွေကအခုမှစပြီးတော့ခင်းတာပါ။ညဆိုရင်မီးတွေထုံရင်ဒီနေရာတွေကတော်တော်လာမှာပါဒီဆိုင်ရတော့2010 Winter Olympic ကျင်းပတော့ကစကီနဲ့ပတ်သက်တဲ့အားကစားပြိုင်ပွဲတွေကိုဝီဆလာမှာကျင်းပခဲ့ပါတယ်အဲဒါကြောင့်မလို့ဒီ Olympic ဆိုင်ကိုဒီမှာစောက်ခဲ့တာပါဒီနေရာကတော့စကိတ်စီးတဲ့နေရာပါခဏနေရင်တော့လူတွေစကိတ်စီးကြမယ်ထင်ပါတယ်ပြီးတော့ဒီ market place မှာလည်း grocery store အကြီးတစ်ခုရှိပါတယ်ပစ္စည်းတွေအစုံရပါတယ်ကျွန်တော်ကတော့မနက်စာကို McDonald's မှာစားခဲ့ပါတယ်ကျွန်တော် Whistler လာတိုင်း fast food ဆိုင်တွေမှာပဲစားပစ်တာများပါတယ်ကိုကတော်သားဆိုတော့ဒီကစားတောက်ဆိုင်တွေမှာသွားစားပြီးဆိုရင်သူတို့ရဲ့ menu ကိုကြည့်ပြီးတော့ဘာမှမသိဘူးပေါ့နော်သူတို့ရဲ့ menu တော်တော်များများဓာတ်ပုံတွေမပါဘဲနဲ့စားရေးကြီးပဲရေးထားတော့ကိုကဘယ်ဟာကဘာကြီးမှလည်းမသိဘူးပြီးတော့ကိုကမသိလို့သူတို့ရှောက်မေးပြီးဆိုရင်လည်းကိုတော်သားလို့အထင်ခံမှလည်းဆိုတာနဲ့ကျွန်တော်တစ်ခါတစ်ခါလောက်စားပြီးကြရအဲ့လိုဆိုင်တွေမှာအတက်နိုင်ဆုံးမစားပစ်တာများပါတယ်ကျွန်တော်ကခီးထွက်တယ်ဆိုရင်တော့ပတ်စံထရီတာတဲ့အနေနဲ့ fast food ဆိုင်တွေမှာပဲစားပစ်တာများပါတယ်အခုကျွန်တော်တို့မနက်စာစားပြီးတော့နိုင်ဝဲလောက်လမ်းလျှောက်ပြီးရေခဲနေတဲ့ Lost Lake ကိုသွားကြည့်မှာပါကျွန်တော်ဟိုးရင်တော့ရောက်ခဲ့တော့ကဒီ Lost Lake မှာကရေတွေကတော်တော်ခဲနေပြီးတော့လူတွေကန်ပေါ်မှာ ice skating တောင်စီးနေကြပါတယ်အခုဒီနေ့ကတော့အရန်ကြီးမအေးတဲ့အတွက်ကြောင့်မို့လို့ရေအလောက်ခဲခြင်းမှာခဲပါလိမ့်မယ်ဒီလိုနေနေမှလမ်းမလျှောက်ခင်ဘာလို့အစားတောက်ကိုအရင်စားလဲဆိုတော့ကျွန်တော်ဒီကနေဒါရောက်မှသိတာပေါ့နော်တကယ်လို့ကိုကဘိုက်စားနေပြီဆိုရင်အေးတန်ကိုသိမခံနိုင်ပါဘူးကြည့်ရတာခန္ဓာကိုကအေးပြီဆိုရင်သူကခန္ဓာကိုပုံနွေးအောင်လို့အပူဓာတ်တွေထုတ်တဲ့အခါမှာသူကအစာချေတာပုံမြန်သလားတော့မသိဘူးကျွန်တော်ကချမ်းပြီဆိုရင်ဘိုက်ကအလိုလိုစားလာတာပါဘိုက်ထဲမှာအစာရှိနေတော့သူကနွေးနွေးထွေးထွေးလေးဖြစ်နေတာပါအမှန်တကယ်ကနေ့ကြားတဲ့နေရာသိပ်ပြီးတော့မလာပါဘူး။သူကမိုးရွာသလိုပုံစံမျိုးကြားတာပါ။တကယ်လို့နေ့အထူကြီးကြားတဲ့ရက်ဆိုရင်နေ့နေရာဝါခွန်ဘက်တွေလိုအဖက်လိုက်အဖက်လိုက်လေဝမာဝဲနေတာပါ။အဲ့လိုနေ့နေရာပို့ပြီးတော့လာပါတယ်။ကနေ့နေ့နေရာတော့ရေခဲမိုးရွာသလိုပုံစံမျိုးရွာနေတာပါ။ခု Lost Lake သွားတဲ့လမ်းမှာရှုခင်းတွေတော်တော်လာပါတယ်။ရှင်ရှုတစ်ပင်နေအတန်းလိုက်ကိုနေ့နေ့ဖုံးနေတာကတကယ်ကိုရုပ်ရှင်တွေကရှုခင်းတွေအတိုင်းပါပဲ။အဲ့ဒီတင်ရှူတစ်ပင်နေတဲ့လမ်းကိုဓာတ်ပုံရိုက်ချင်လို့လို့ဒီ Lost Lake ကိုတမင်တကာလာတာပါအမှန်တကယ်ဒီလိုနင်းကြနေတဲ့အချိန်မှာဓာတ်ပုံနဲ့ဗီဒီယိုရိုက်ရတာတော်တော်လေးကိုအဆင်မပြေပါဘူး Man Blue ပေါ်နင်းနေကြလိုက်ပြန်တုတ်လိုက်ပြီးတော့ Man Blue တွေအခိုးရိုက်သွားလိုက်အဲ့အရာတွေကိုပြန်တုတ်လိုက်နဲ့တော်တော်လေးကိုဇရာရှုပ်ပါတယ်ပြီးတော့ဒီလိုလမ်းလျှောက်နေရင်ねခေါင်းပေါ်မှာအင်ကြီးပေါ်မှာနင်းနေရကြနေတော့အဲ့အရာတွေကိုလည်းခါချနေရပါတယ်အခုကျွန်တော်တို့တင်ရှူတော်လေးကိုဝင်ပြီးတော့လမ်းလျှောက်ပါတော့မယ်ကျွန်တော်နဲ့အတူလိုက်ခဲ့ကြပါနော်
lost lake ရှေ့ကိုရောက်နေပါပြီ။ရေကန်ကခဲတော့ခဲနေပါပြီ။ဒါပေမဲ့ skate sea လောက်အောင်တော့မခဲသေးပါဘူး။ဒါအခု 2.5 km နာရီဘက်လောက်လမ်းလျှောက်ပြီးပါပြီ။ဒါပေမဲ့ရာသီဥတုကအရန်အေးတဲ့အတွက်ကြောင့်မလို့ဘလို့မှပင်ပန်းနေလို့မခံစားရပါဘူး။လူရာသီဆိုရင်တော့ဒီရေကန်မှာရေကူးတဲ့သူတွေရှိပါတယ်။လေလောတဲ့သူတွေရှိပါတယ်။အခုတော့ဘာမှလုပ်လို့မရပါဘူး။ခု Lost Lake ကိုလာကြည့်ပြီဆိုတော့ကျွန်တော်တို့ဟို Whistler Village ဘက်ကိုပြန်သွားပါမယ်။လမ်းမှာကျွန်တော်တို့ ski ရစီးရနေရာကိုဝင်ကြည့်ပါမယ်။သာတော့လာတော့လို့ပဲလမ်းလျှောက်ပြီးတော့ပြန်မလို့ပါပဲဒါပေမဲ့ free shuttle bus တွေ့တော့ကျွန်တော် Whistler Village ဘက်ကိုဒီ free shuttle bus စီးပြီးတော့သွားပါမယ်ဘတ်စကားပေါ်မှာထိုင်ပြီးတော့အခုလိုကြည့်နေရတာကလည်းတော်တော်ကိုကြည်နူးဖို့ကောင်းပါတယ်မြင်မြင်သမျှအားလုံးဖြူဖွေးပြီးတော့တန်ရှင်းနေပါတယ်ဒါအခုလောလောဆယ်ဆယ် fresh snow လို့ဖွေးပြီးတော့တန်နေတာပေါ့နော်တကယ်လို့နှင်းမကြတော့ဘူးအပူချိန်တွေလည်းတဖြည်းဖြည်းတက်လာပြီဆိုရင်တော့ဒီနှင်းနေရနေပြီးတော့ရေခဲဖြစ်သွားပါတယ်ပြီးရင်အဲ့ဒီရေခဲကနေပြီးတော့အရေပျော်ပြီးတော့လမ်းမတွေမှာဆိုရင်ရေကြီးသလိုမျိုးဖြစ်သွားပါတယ်အဲ့လိုချိန်ဆိုရင်လမ်းမပေါ်မှာရေတွေကနေပါလာတဲ့အမိုက်တွေနဲ့တော်တော်ကြီးကိုရှုပ်ပွားပြီးတော့ရုပ်ဆိုးပါတယ်ကျွန်တော်အစားဒီ Whistler ခီးစဉ်ကိုဗီဒီယိုတစ်ခုတည်းနဲ့အပြီးတင်မလို့ပါပဲ။ဒါပေမဲ့အခုနေရာအထိ edit လုပ်တာကိုကျွန်တော်၄ရက်လောက်ချိန်ကုန်ပြီးသွားပါပြီ။အဲဒါကြောင့်မလို့အဆုံးထိ edit လုပ်မယ်ဆိုရင်၃-၄ဘက်လောက်ဗာဗီဒီယိုမှမတင်ရဘဲနဲ့အရင်အောင်နေနေမှာဆိုလို့ကျွန်တော်ဒီမှာပဲရက်လိုက်ပါတယ်။ကျွန်တော်ရဲ့ခီးသွား blog တွေကိုလည်းဟင်းချက်တဲ့ဗီဒီယိုတွေလိုပဲအားပေးပါအောင်နော်။အမှန်တကယ်ဆိုရင်ဒီခီးသွားဗီဒီယိုတွေဖန်တီးရတာဟင်းချက်တဲ့ဗီဒီယိုတွေဖန်တီးရတာတက်ပို့ပြီးတော့အချိန်ကုန်ပါတယ်။ပို့ပြီးတော့လှုပ်ရှုပ်ပါတယ်။အဲဒါကြောင့်မလို့ဒီဗီဒီယိုလေးကိုသဘောကျရင်တက်နိုင်သလောက် share ပေးပါနော်။နောက်ဗီဒီယိုမှာ ski ski ရဲ့နေရာတွေကိုပြပါမယ်။ပြီးရင်ဒီ Whistler Village ရဲ့ညနေမီထွန်းထားတဲ့အလားပါတွေကိုလည်းပြပါမယ်။နောက်ဗီဒီယိုမှာပြန်ဆုံပါမယ်။အားလုံးပဲ Happy New Year ပါ။ Bye bye ။